เจตสุรอศีเอกมหาปันฑิตามุกุเสียรพญาจีอมราปุราမျိုးမင်္ဂလာရိတ်တာဓမ္မယုံကြီးဘောတွင်လေးရက်ကိုလာ၆၀တခုနှစ်၌ဟောကြားဆုံးမတော်မူအပ်သောစန္ဒယာကနှင့်တနာပေဘုံတရားတော်မြတ်စွာဘုရားရှင်ကိုရမျက်ကြီးကြီးတဲ့သက်ကတိုင်မှာသရံတုံးပြီးကာလနေချာနေတယ်။မြေကြီးကသက်ကတိုင်မှာသရံတုံးပြီး။သုံးနေတဲ့အခါကျတော့ယန္တိကကြွလာကြ ကာသာပိဖျားဝေချာဘုရားဝေချာမြေရှက်ကြပြီးရုပ်ဗျာပိစ္ဆာဘုံမကဆိုတဲ့အရာဘာဒီမှာလဲတော့မင်းဘာကိစ္စလဲဒီကရာသူကြီးပါဗျာအဲ့ဒီသွားပြီးတရားဓမ္မငါယူသွားတဲ့တရားဓမ္မလေကျူစားပြီးတယ်ကာလနေဖို့ပါပဲအဲ့ဒီဘုရားဓမ္မရှိသေး ဒီတိုင်းကသွားကြမယ်ဆိုလို့ရှိရင်ဘုရားဆက်ကွယ်ကျွနေစတာပါပဲဆရာကမြင်တော်မူတယ်ဆိုရတဲ့မြင်တော်မူတာနဲ့မနေ့ဘုရားမှာတော့ဟုတ်ပြီမနေ့နံတော်ကြီးဖြစ်တဲ့ရှင်သာရိပုတ္တရာကိုတောက်ထားပြီလားဘုရားလက်ထောက်ကိုဟုတ်တယ်တောက်ထားမလျှောက်ထားရလို့ဘုရားအဲဒါဖြင့်ကွာ ရိပုတ္တရာရဟန်းငယ်တွေကိုအမနာသနာတတ်တယ်အမနာကျင်းကျွတ်တတ်တယ်အမနာကြိုးရှိပါလို့ရှိတယ်အဲဒါကြောင့်သူ့ကိုလည်းသွားပြီးပန်ကြားကြကြဝင်ကွာဘယ်ရမ်းလဲသာဘုံသာဘုံဆုံးပြီးသူရှင်သာရိပုတ္တရာရှိပါကြဝင်သူကသနာတတ်တယ်ကွာကြီးကြီးဆုံးမတတ်တယ်အဲဒီပေါ်ကြပါအောင်ဆိုတော့ဘုရားဝေချာပြန်ရဟန်းငယ်တွေကကြွတယ် ငရီဘုရားကသူတို့ချုပ်နေမှာတရားမှာနှလုံးသွင်းတာနဲ့ဘုရားရဲ့ကြွသွားတာတွေ့ကြပြည့်ရဲ့ဘုရားသစ္စာဘုံမကဆိုတဲ့အရာကိုသွားပြီးတရားမှာအထူးဆံလို့ပါဘုရားဒါကြောင့်ရှင်ဘုရားကပန်ကြားလာပါတယ်နမနဘုရားဘုရားကြွပြကြပါဘုရားကကြွပြပါ ဒါကြောင့်အဲ့နံတော်ကြီးဖြစ်တဲ့ရှင်သာရိပုတ္တရာသွားပန်ကြားကြကြအောင်ဆိုပြီးတော့များလာပါတယ်။ရှင်သာရိပုတ္တရာသိတယ်။အော်သုံးမှတ်တန်တန်လောက်ရအောင်။ဒါကြောင့်ဘုရားကလောက်လိုက်တာ။ဘုရားကတော့ဖြင့်အဲ့ပိဿာဘုံမကဆိုတာကောသလမင်းကြီးလည်းရှိတယ်ကွာ။ဘုရားပညာရှိတယ်ကလည်း။ဒါတော့ကဘုံနာရီ။ပြင်းပြင်းလူပညာရှိတယ်ကလည်းသိပညာ။ မင်းတို့ကလည်းသက်ကတဲ့ဘုရားရှိကလာရအခဲ့တယ်လို့မင်းတို့ကလည်းပြောရမှာပဲအဲ့ဒီရောက်လို့ရှိတယ်။အဲ့တော့အဲ့ဒီဘုရားပညာရှိမင်းပညာရှိညာပညာရှိတွေကမင်းတို့ကဘုရားရှိကလာတယ်ဆိုတော့မေးလိုက်မယ်။ရှင်ဘုရားတို့ဘုရားကြီးဝါရဘာဝါရလဲ။ဘယ်လိုများထုံးမှလည်းရှိတယ်လို့ဆို ဘုရားကြီးဝါရကပြောတာ။ဟာ။ဘုရားကဘယ်လိုပြောလဲရှိတယ်။ဒီနေ့ချက်မေးလိမ့်မယ်။အာ။ဘုရားကောင်းကြီး။ဟာ။ဘုရားကြီးဝါရကပြောတာတော့ဘုကဘောဒရာမင်းကြီးတို့ဒါရုခဗုဏ္ဏတို့စိတ်ဓာတ်သူတွေတို့ဒါတွေကဘုရားထံလာတယ်ဆိုတော့ရှင်ဘုရားကမေးလိမ့်မယ်။မေးတာရှင်ဘုရားကဘုရားလို့တော့ကြ။ဘုရားကြီးဝါရလည်းမသိ။ ဘုရားကြီးခေါ်လို့ရှိတဲ့တရားကိုလည်းဟောလို့ရှိတဲ့တရားကိုလည်းရှင်ပြောများကမပြောရမဆိုရရှိနေလို့ရှိရင်ရှင်ကွင်းကျူးနဲ့ဖြစ်နေမယ်။အဲဒါတပည့်တော်ကဘုရားကလည်းမင်းလို့ရှိရင်ဖြင့်ဒီလိုဖြစ်ဆိုတာသင်ပေးလိုက်။ဟုတ်ပါဘူး။ဘုရားရဲ့အားလုံးကိုတရားနာတဲ့ပုဂ္ဂိုလ်တွေကမှတ်ရ။ဘုရားကြီးဝါရရင်တော်တော်များ။ဘုရားကြီးဝါရရင်ပုံပဲ။ ဒီကံသာပြီးဆုံးမှာတဲ့ဆုံးမှာပေါ်တယ်။ဝါရယံတော်မယ်။အဲဒီဆုံးမှာအကြီးဆုံးပေါ်တယ်။ဘာသာယုတ်ပါဠိတော်တဲ့ခဏဝကတန်ယုတ်ပါဠိတော်မှတ်ကြပါလား။အဲ့ဒါဘုရားရှင်ဘုရားတို့ဘုံကပညာရှိ၊ဉာဏ်ပညာရှိ၊ယုတ်ပညာရှိတွေကရှင်ဘုရားတို့ဘုရားဘယ်လိုဝါရရှိတယ်လို့
ဘုရားကိုသုံးပါတယ်ဘယ်လိုဟောလဲပြောလဲရှိတယ်ဟုတ်ဒါနှခုမဲလိမ့်မယ်တဲ့မဲတဲ့ရှင်ပြားကကအလိုရလည်းမဖြေတာဆိုတော့ဒီလိုတွေ့ကြတယ်ဒါကြောင့်ရှင်ပြားကကိုရောက်တဲ့အခါကျတော့ဘုရားဘယ်မှာရှိတော်မူမဲလို့ရှိရင်သင်္ဍယာကဘယ်တတ်တဲ့ဝါဒဟာသူ့ဝါဒသနာဘယ်တဲ့ဝါဒဟာသူ့ဝါဒမှတ်ထားကြသူ့ဝါဒကဘာပါလဲသင်္ဍယာကဘယ်တဲ့ဝါဒသနာဘယ်တဲ့ဝါဒသနာနဲ့သနာအတူတူပဲပထမလိုချင်တဲ့သင်္ဍနောက်ဝေဒနာသနာသင်္ဍကသနာမှုပေါ်သနာကအရင်အဲ့ဒါသံဃာရာကဘယ်နဲ့အလေဟာတဲ့ဘုရားကြီးယူဝါဒပါပဲ။ဒါကြင်ဂရုမြိတ်သင်္ခူရင်းဝါဒကဖြင့်သနာပယ်လေးရှိတဲ့ဝါဒ။ဟုတ်ပါဘူး။ဘာကြ။ဘုရားကဟောပြောပြန်လို့ရှိနေသည်သံဃာရာကကိုပဲသနာကိုပဲပယ်ဖို့ဟောလို့ပြောလို့ရှိတယ်လို့ရှင်ပြတို့ပြေပါ။အာဓမ္မအချိုးကြ။အဲ့ဒါဖြင့်ဒီဃာဓမ္မတွေလေဘုရားဘာသာသာဆိုနေကြရင်ဘုရားကြီးဝါဒမသိရင်ခက်တယ်ဘုရားဘာသာလို့နာမည်ရခံနေကြတယ်ဘုရားဘုရားသဘာသာတန်းပြေရလို့တောင်းမှကောင်းခြင်းမမဲ့ဖွဲ့လို့အနိုင်ရပြီဘုရားဝါဒကိုကိုယ်နားမလည်လို့ရှင်းဖြစ်တယ်အဲ့ဒါဘုရားဝါဒကမင်္ဂရာကကိုပဲလေးရှိတဲ့ဝါဒဘုရားကြီးဝါဒဘုရားသံဃာယာကကိုပယ်လေးရှိတဲ့ဝါဒဘုရားဘုရားဝါဒဘုရားဘာသာဘုရားဝါဒကောင်းပြီဒါဖြင့်သူတော်ကိုဟောပြန်တော့ဘောဘယ်လိုများဟောလို့ပြောလို့ရှိတယ်လို့မေးလို့ရှိရင်ဒီသံဃာယာကကိုပယ်လို့ရဘူးအဓိကသာဟောလို့ရှိတယ်ဒါဖြင့်ဒီပြန်တရားတွေကတော့ဘိုင်းဝင်ဟောလူရင်းနဲ့တင်းနေခုဘုရားဘုရားသနဝါရပဲတဲ့ဤသို့သူကဟောလို့ပြောလို့ရှိတယ်လေသန္ဓေယာကကိုပယ်ဖို့ရတော့ဟောလို့ပြောလို့ရှိတယ်။မှန်ပါဘူး။ဒါများတော့အားလုံးမှတ်ထားကြပါဦး။မှန်ပါဘူး။ဘုရားဘာသာဘုရားဘာသာဆိုပြီးကလည်းဘယ်အိဝါရမသိရင်ဖြစ်တယ်။မှန်ပါဘူး။ဘယ်အိဝါရကသန္ဓေယာကကိုပယ်လို့ရှိတဲ့ဝါဒ။ဘုရားဝါရ။သူ့ရည်မင်းဟောပြန်ပြောပြန်လို့ရှင်လေသံဃာယာကကိုပယ်ဖို့ကိုအဓိကထားပြီးဟောလို့ရှိတယ်။ညညာရှင်းပါဘူး။တောင်းပြီတဲ့။သံဃာယာဟောရင်သံဃာယာကကိုပယ်လို့ရှိတယ်ဝါရဘုရားကြီးဝါရသူကဟောပြန်ပြောပြန်လို့ရှင်လေသံဃာယာကကိုပဲဘောဗဒနာကိုပဲပယ်ဖို့ရဖို့ဟောလို့ပြောလို့ရှိတယ်ဥစ္စာ။ဘူကြီးဟောထုတ်နည်းအမှန်။မှန်ပါဘူး။ဟုတ်တယ်ထုံကံထုံတန်းนี่မှန်ပေါ့ဗျာမှန်ပါဘူးရှင်းပါရှင်းပါအဲ့တော့ဒီမာရင်တို့ဥဒ္ဓရတော့မမဇောတော့နာမနေနဲ့တော့ဟောတို့ဖျောက်ပါလားငါဘယ်တော့ပါလားမှန်ပါဘူးငါဘာလာလူတွေလုံးမကြည့်မှန်ပါဘူးရှင်းပါရှင်းပါငါဘောဘယ်တော့ပါလားသူပါလားငါနဲ့သူ့ကောင်းလို့ဝါရဘူးသူတကယ်ဖြစ်တယ်ပါလားဟုတ်တယ်ဆုံးတယ်ဘယ်နည်းဖြစ်တယ်လဲသူဝါရမကိုက်ဘူးလေ။မဟုတ်ဘူး။ဒီမှာမှာပဲဇူတန်းကြီးရဲ့ပုံစံလေးကြတော့သူဝါရမကိုက်တယ်။မဟုတ်ပါဘူး။သူဝါရဝိသေချာပေါ်ပြီတဲ့ဆန္ဒလေးကိုတို့ဘုရားကြီးဝါရကဆန္ဒရာကပဲတဲ့ဝါ။အာသနာပဲတဲ့ဝါရတယ်ဒနာဘွားတော့ဝါရမဟုတ်ဘူး။ဘုရားဟောပြန်လို့ရှိရင်လည်းဟောလို့ပြောလို့ရှိတာဒနာပဲဝိရတာဟောလို့ပြောလို့ရှိတယ်။အာဒီချက်။ဟုတ်တယ်။ပြောကြလား။အဲဒီလားကိုကိုလုံးလာတယ်သင်္ခါရဘုရားဝါဒနဲ့ကိုက်မကိုက်မလည်းကိုက်မကိုက်ဘူးမကိုက်တော့ခင်ဗျားတို့ဘုရားဝါဒလားငါကွားတဲ့ဝါဒဘုရားဝါဒဟုတ်ပါရဲ့လားငါပဲတဲ့ဝါဒမှာဘုရားဝါဒဘုရားခင်ဗျားတို့မှာဟိုလမ်းရတယ်မရှိတော့ဖြစ်ခြင်းမလို့ဖြစ်နေဘုရားကြောက်ဘုရားကြောက်လမ်းရတာမရှိတော့ဖြစ်ခြင်းမလို့ဖြစ်ဒါဖြင့်ဘုရားကကြမ်းရည်တယ်လေ။ဘာလဲပါလိမ့်။ဘုရားကအရှင်သာရိပုတ္တရာကြီးလေ။အာ။ဉာဏ်တွေဆုံးမှာ။အဲဒါရှင်သာရိပုတ္တရာဘုရားငါ့ဖြစ်တော့လိုက်တယ်။ငါဆုံးမှာတော့ရမယ်ဆိုတဲ့ဥစ္စာ
သိတယ်ဘုရားအဟောတိုင်းပြောနေတာဟုတ်တယ်ဘုရားကဘာသာတိုင်းဘာသာပြီးဘုရားဘုံကဲဆရာပြောတဲ့အခါဘာသာမင်းကြီးတို့ရှိတယ်ပုံနာတွေပညာရှိတွေရှိတယ်စိတ်သက်သူစေလူပညာရှိတွေရှိတယ်မင်းတို့ဘုရားကြီးကတက်ခတိုင်းကလာခဲ့တယ်ရှင်မေးနေတယ်ရှင်ဘုရားတို့ဘုရားကြီးဝါဒဘဝါဒတယ်ဘုရားဘာလို့ဟောလို့ပြောလို့ရှိတယ်လို့ဒီကုန်းဒေချာကိုင်းင်းမှာနေပါတယ်နောက်တဲ့ခါကျတော့မင်းတို့ရှိတယ်ဘုရားကြီးဝါဒကအသာကိုပယ်လို့ရှိတဲ့ဝါဒရိုက်ဝါဒဟုတ်များဟောပြန်လို့ရှိရင်လည်းသံဃာရာဂဆိုတဲ့တဏှာကိုသိဖို့ရတော့ဟောလို့ရှိတယ်ဟုတ်ပါတယ်ဟုတ်ဒီလိုအရင်ကြည့်ရတော့မှဒါတော့ဥမာတယ်ဟုတ်မြန်မာဘာသာဘုရားသင်္ကိုရှိတဲ့ဝါဒသင်္ကိုဒီဘာကိုပြောလို့ရှိရှိတဲ့ဝါဒနဲ့ဘုနေရင်ဘုဂူကံတောင်းဖို့ဘုရားမှားပါဘူးဘုရားကြီးကမဟုတ်သေးပါဘူးကွာမှန်ပါဘူးဒါကအမှန်ရင်းကြတဲ့စကားကိုမှန်ပါဘူးပြောကြဟုတ်အမှန်တန်ရင်းကြတဲ့စကားမှတ်ပါဒါကခင်ဗျားတို့ဘုရားဝါရဘာဝါရပါလိမ့်မယ်သံဃာပယ်လို့ရှိတယ်ဝါရဘုရားဟောပြန်ပြောပြန်လို့ရှိရင်ဘာဟောလို့ပြောလို့ရှိတယ်သံဃာပယ်လို့ဟောတာသံဃာပယ်လို့ဟောလို့ပြောလို့ရှိတယ်ဒါကြောင့်ဒါနကိုသူမဟုတ်လို့ဟောတယ်သီလလည်းသူဟောတယ်ဟုတ်ပါတယ်မြတ်ပြည့်ရောက်ကြောင်းဟောတယ်နောက်ကြတော့မြတ်ပြည့်အပြစ်ကိုပြရတယ်ဘုရားမြတ်ပြည့်အပြစ်ကိုကာမနာအရိမဝိသပါကံကုန်လေးပြစ်ဖို့နတ်ပြည်ရောက်လို့ခံစားဆံစားတဲ့အပြစ်တွေပြန်လာ။အာ။ဘုရားမှာတက်ဆာလေးပါဟောကြတယ်။အာ။ဟောတော့ဟောတယ်နောက်ပဲချက်။အာ။အဲ။ဒါမင်းဟောရရောက်ကြတာအကြောင်းပြတာလူပြတယ်။နောက်ဆုံးကရှင်လူရှင်ပြည့်ဆိုချိုးတယ်လို့ပါပဲ။အာ။နောက်ဆုံးကျတော့ကံကုန်လေးပြစ်ဖို့ပြပြီးတော့တက်ဆာဟောချက်။အာ။တက်ဆာဟောမှလည်းမိဘ။အာ။ဘုရားမြုံကျိုးမှတနာပဲဟုတ်ရဲ့။အာ။ရန်လားဒါဖြင့်ဥမာရေနဥလာတို့ကသာနာဘုရားမဟုတ်လားဟုတ်တယ်ဒီကဘုရားမဟုတ်လားဟုတ်တယ်သမထမဟုတ်လားဟုတ်ပါဘူးနတ်ပြည်ရောက်ကြောင်းမဟုတ်လားဟုတ်ပါဘူးရောက်ပြီရောက်တဲ့ရောက်လို့ပဲနတ်ပြည်ကြောင်းကြတယ်ဒါကနောက်ဆုံးတွေလည်းဟောတယ်ဆိုတော့သာမုံပြည့်စီกว่าဒါမိရှုခံကြီးတယ်လို့မတော်ရင်ကိုယ်လောင်မကွာအာခွန်မရဲ့ကြိုက်တယ်လို့ပဲกว่าဟုတ်ဘူးလားဟုတ်ပါဘူးမြောက်စားချီးတယ်လို့ပဲกว่าတော်ဟာတခုမှမဟုတ်ဘူးအာဟုတ်လားဟုတ်တယ်နောက်ဆုံးကြည့်ရတဲ့သိမ့်ပိုက်ကိုဟောတာပဲဖို့ဟောတယ်ပဲဖို့ဟောတာမချမ်းအဲ့ဒါကိုပြန်လိုက်တော့မှညာမှာလဲဒီပြစ်တွေကိုသိသွားလို့ဒါကညာမှာကိလေသာခေါင်းမှလို့ရှင်ကျင်တဲ့အချိန်မှာသစ္စာကောင်းဖို့အင်းသစ္စာကောင်းဟောလိုက်တော့ဘုရားငါသစ္စာဘောလို့ပေါ့ဟောတာလို့ဘုရားတရားဟောခြင်းမှာရှိလိုက်တယ်ကြည့်ရတဲ့နဲ့ဘောထွေးပြီးစိတ်ထဲမှာမဖြစ်နေလို့ရှင်စိတ်မှာကြည့်ရတာလေးကိုရေးရေးရှင်းနေချေပြချေဝါနေနဲ့ရောနေလို့ရှင်စိတ်ကမဖြစ်နေဘူးအာကံဘုံအပြစ်ကိုပြောလိုက်တော့မှစိတ်ကဖြူရှင်သွားတယ်အာအဲဖြူရှင်တဲ့အချိန်ကျမှငါသစ္စာပေါ်တယ်အာဒီကျမှဆိုးသေးနဲ့ဆိုးလိုက်တာဖြူရှင်တဲ့ဥပ္ပါဒ်ဆိုးဆွဲတယ်အာဆိုးပြီးခဲ့တယ်ခင်ဗျားတို့စိတ်မှာကံဘုံအပြစ်တွေပြောလိုက်တော့ဖြူရှင်သွားတယ်အာအဲ့ဒီအချိန်မှာသစ္စာဟေ့ဆိုပြရအောင်ဟောဒါဖြင့်ဒါနမဟာဘုရားမဟုတ်ဘူးလားဟုတ်ပါဘူးသီလပါဟုတ်ပါဘူးသမထပါဟုတ်ပါဘူးမဂ္ဂင်ကြီးတွေမဂ္ဂင်ကြီးဂုဏ်ကြီးတွေဟုတ်ပါဘူးဒီတိုင်းမထားလားနောက်ကြတော့ဖြစ်တယ်ပါဖြစ်တယ်ပါဖြစ်ကြတော့ကြာပြည်သာညင်ကြီးတွေပဲနဲ့ဖြစ်တယ်သိကိုဟုတ်ပါဘူးရှင်သွားတော့သိကိုရှင်သွားတော့အဲ့ဒီချိန်ကျတော့နောက်ပါဟောလိုက်ချင်းသိတာသိတာအဲ့သက်တာဟောလို့မချက်တာဘုရားတရားဟောတယ်ရှင်အခုကဟောကြတာကဒါနဟောသီလဟောနတ်ပြည်ရောက်ကြောင်းဟောပြီဟုတ်ပါဘူးအပြစ်ပြတာမပါတော့မပါဘူးသင်ဆွေချိုးတာမပါတော့မပါဘူးသင်တန်းတော့ရှင်ပြီးတော့မတန်းတဲ့ဆုတ်ပြတာအစွဲတွေချိုးတာတော့မပါတော့မပါတော့ဒီနေ့ကပ်ပြီးပို့တယ်ပို့ထားခဲ့တော့ကျွတ်တော့မှဒီနေ့လဲနေရအောင်ရှင်အဲ့ဒါခင်ဗျားတို့ကိုယ်ရင်ရုံချာချာလုံးနေနဲ့ဆိုတာတရားရင်ပြင်မှုပြောတယ်ရုံချာချာတော့မလုပ်ဘူးရှင်းဒါဖြင့်စိတ်ကိုသူပြန်လို့ရအောင်မယ်သစ္စာနာမိတ်ကျင့်ကြံနဲ့နာလို့မရ
ဒီမှာသစ္စာနာလိုက်လို့ရှိရင်လည်းစိတ်ထဲမှာသစ္စာညာကိစ္စညာတွေဝန်းလာတာဝန်းလာလို့ရှိရင်လည်းမတ်သက်တာအမေးတာဖြင့်ခန္ဓာဝတ္ထုကိုကြံပြသူဒိဋ္ဌိဝါဒခင်ဗျားတို့မေးပါတယ်ဘာဝါဒပါလဲခန္ဓာညာနာနဲ့ညာကတဏ္ဍာပဲတဲ့ဝါဒတဏ္ဍာကိုပယ်တဲ့ဝါဒဟုတ်ပါဘူးသူကဟောလို့ပြောလို့ရှိတယ်ဥစ္စာကဘယ်လိုများဟောလို့ပြောလို့ရှိတဏ္ဍာပါလေတဏ္ဍာပဲလေဝိသေသနာလေးတဏ္ဍာပါလေပြောလို့ရှိဟုတ်ပါဘူးသူကသူကလည်းသူပြောသူဟောရှင်းညာအဲ့ဒါရှင်သရိပုတ္တရာမင်းကတန်ကိုမှတ်တာဟုတ်ပစ္စာဘုရားကမင်းတို့ဒီကသွားလိုက်တာဟိုကြတော့ဘုနာပညာရှိကြီးဘုနာပညာရှိလူပညာရှိကမင်းတို့ဒီခုဖြည်းပညာဖြည်းရမှားလို့ရှင်းတယ်ဟုတ်တယ်ချုပ်တော့တယ်အဲ့ဒါဘုရားကဘုနာပညာရှိတွေကဒါလုံးနဲ့တင်းတိမ်ဝင်ဘူးကွာငဲလိုက်ငဲဆက်ပြီးတော့ဘုနာကမမေးပြီးပြတာဘုရားငဲလိုက်ငဲရမယ်ရှင်ပြားတယ်ရှင်ပြားတို့ဘုရားကတဏှာပေါ်တော့ဝါရသူဝါရတဏှာဥပ္ပါကိုပယ်ဖို့ရဟောလို့ရှိတယ်ဆိုတာသူဟောလို့ထုံတမ်းအဲ့ဒါတော့တပည့်တော်သိပြီဘယ်တော့မှခင်တွေ့တဲ့သံသရာကတဏှာတို့ပယ်ရမှာတော့ဘုန်းကြီးမဲလို့နေတယ်မင်းတို့မမောနေဘူးလေမင်းတို့အဲ့ဒါမင်းတို့ကတောင်ဖြေမြားဖြေဆိုလို့ရှိရင်လည်းငါမဟုတ်ဘူးအဲ့ဒါငါတန်ရောက်လိုက်မယ်သူတို့ကဒီတိတ်ချက်မေးတယ်မေးတဲ့အခါကျတော့ဟောဒီခန္ဓာ၅ပါးပေါ်၌ရှိတဲ့သံဓာရာကပယ်လို့ရှိပါတယ်လို့ဆိုတော့ဆရာမင်းတို့သိချပြောဟောကြဟောတဲ့အခါကျလို့ရှိရင်ခန္ဓာ၅ပါးပေါ်မှာခင်တဲ့တဏှာကိုပယ်ဖို့ဟောလို့ပြောလို့ရှိတယ်လို့မင်းတို့သိချပြေဆိုတော့ဘုရားကလူပြီးတော့ဟောကြမင်းတို့မင်းများတဲ့ဟိုကသန္ဓေယာကဘယ်လိုရှိတဲ့ဘုရားကြီးအယူဝါဒသူကသန္ဓေယာကဘယ်ဖို့ကိုပြောလို့ရှိတယ်ဟောလို့ရှိရတယ်ဒါဒီသူထုံးတမ်းဟောခြင်းဘယ်ပုံမှန်တော့မေးမလို့ပြောကြတယ်ဟုတ်တယ်ဟာမဟုတ်ဘူးဒီသန္ဓေနာဘပေါ့မာရီသေချာဖြစ်ရှင်းလာဘယ်ပုံမှန်လဲဟာမဟုတ်ဘူးအဲခန္ဓာငါးပါးပေါ်မှာခင်တဲ့သန္ဓေယာကကိုဒါကံကရမကြီးကြီးဟုတ်လေပြောလို့ရှိတယ်ဘယ်ဘူးပဲလေးရှိတယ်ဒီလိုပြောပါတဲ့ဆိုတော့နှစ်ခုပြီးတော့ပြီးတော့ဘယ်ရောက်လာတာလဲသိပြီဘယ်ပေါ်မှာပြီဘယ်ရောက်လာတာဒီပဲလေးရှိတယ်ဟိုလေးရှိတယ်ဆိုတော့လည်းသိသွားတာများတော့မှာစကားပြောနေတာမင်းမသိရှိတယ်မချက်သက်ပါလေမချက်သက်ပါလေတရားနှလုံးနဲ့ပါသေးတယ်ရှင်းပြီနော်ပြန်ကဲဒါဖြင့်ရှင်သာရိပုတ္တရာကဟေးရန်ငယ်လို့မင်းတို့အခုတိုင်းဖြေရလိမ့်မယ်ခန္ဓာ၅ပါးဘုံမပေါ်တဲ့တဏှိတဲ့ဆန္ဒရာဂကဘယ်အိကတိပဲလေးရှိတဲ့ဝါဒသူကဟောပြန်လိုက်တဲ့ပြောလို့ရလို့သာဟောလေးရှိတဲ့ဝါဒဟောလေးရှိတဲ့တရားဒါကိုမျိုးဝသေချာဖြေဘယ်ပုံမှန်လို့ဆိုဒီပုံမှန်လို့ဖြေအဲ့ဒါဟောနေမင်းပညာရှိဘုရားပညာရှိဘုရားပညာရှိတယ်အများကြီးဒါတော့လည်းမရသေးဘူးကွာဟာဘုန်းတော်ပဲဒီပေါ်မှာရှိတဲ့သံဃာရာကသနာတွေကိုပယ်လိမ့်ပယ်ရမယ်လို့ဟောလို့ရှိတယ်သူကိုယ်တိုင်လည်းပယ်လိမ့်ရှိတယ်ဆိုတော့ဟုတ်ပြီပယ်ကြီးအကျိုးပြောစမ်းပါအောင်လို့မင်းတော်ပဲဆက်တယ်ပယ်ပါလိမ့်ပြန်ဒီကဏ္ဍကဘုန်းနဲ့ရှိတဲ့သံဃာရာကလေဒီရလေပဲဒီစုပဲလေအကျိုးအကျိုးကိုအသာထားပါအောင်အပြစ်ကိုပြတာတတိယအချက်ကအပြစ်ကိုပြငါကသန္ဓေယကဒီကြီးအပြစ်ကိုပြန်ပြပါအောင်နဲ့ဟောဒကာကြီးကိုဒီသန္ဓေယကဒီခန္ဓာငါးပါးပေါ်မှာခန္ဓာကတဏ္ဍာတဏ္ဍာခင်လို့ရှိရင်ဒါကတော့ဥပါဒါလားဥပါဒနာရဲ့ကံကမလာဘူးလားလာပါရဲ့ပြည့်စုံဘာတမလို့ရမာနဘာပြည့်စုံမလို့အဲဒနာလားဥဒနာဥပါဒံကံတဲ့ဆန္ဒရာကိုခင်ကြတဲ့ဒနာဥပါဒံကံဒီဇာတိဟ
ဟုတ်လားဆရာမရဏဒီကမလာဘူးလားဟုတ်လားဆရာမရဏဒီလာတဲ့အခါကျတော့ဘုရားသောကပရိဒီဝဒုက္ခဒေါမနစာတွေလာမလားဟုတ်ပါဘူးဟင်ဆန္ဒရာကမပယ်ခြင်းကြောင့်ဒါကမပယ်ဒီပေါ်၌ရှိတဲ့ဒီတနာကိုမပယ်တဲ့အတွက်မပယ်တဲ့တနာကနာဥပါဒံကံဇာတိဇရာမရဏသောကပရိဒီဝဒုက္ခဒေါမနစာလိုက်ပါလိုက်ပါလိုက်ပါဒီကံကဟောတာ။အဲရှင်သားတို့ဟိုတဲ့ဆန္ဒရာကကိုမပယ်လို့ရှိရင်ခန္ဓာငါးပါးပေါ်၌ဆန္ဒရာကဆိုတဲ့တဏှာကိုမပယ်လို့ရှိရင်ဘာလို့ဖြစ်တင်တယ်လို့ဒီလိုကဖြေသောကပြီးတော့လာလိမ့်မယ်ခန္ဓာကိုယ်။အဲချိန်မှာမလုံးလို့မလုံးမကွာဆန္ဒလာတဲ့အခါဘယ်ချိန်မှာမလုံးလို့မလုံးပါလဲ။အဲသူအချင်းရှိသေးတယ်။ဒီပေါ်မှာဘုမပယ်လို့ရှိရင်ဘုဒ္ဓဆန္ဒရာကကိုမပယ်လို့ရှိရင်ဘုမပယ်တော့ဘူးသေနာဥပါဒံကဟုတ်လားဇာတိဇရာမရဏမလာဘူးလားဇာတိဇရာမရဏသောကပရိဒီဝဒုက္ခဒေါမနသတိဒီလိုမျိုးလို့မလာဘူးလားအဲ့ဒါငါးပါးပေါ်မှာခင်းတွဲတဲ့ဆန္ဒရာကဇာတိဇရာမရဏသောကပရိဒီဝဒီလာပါလေဒါမပယ်ခြင်းကြောင့်ဖြစ်တယ်အဲ့တော့ဒီမရပြန်ဘူးကဒီကြောင့်ဖြစ်တယ်လေကတိဖြစ်တယ်တွေ့ရတာတွေ့တာလက်ချိန်မှဒီဖြစ်သက်လာတာမရဘူးဟောဒီတရားတွေကအယူပခန္ဓာကလည်းဟောပြန်ပြရှိတဲ့ခင်းနေတဲ့ပုဂ္ဂိုလ်ကဒီတရားတွေလာနိုင်မယ်သူဟောပြန်ပြရှိမှလာမှာလေဒီကနေနေတဲ့ခါမှာဝိညာဉ်ဖောက်ပြန်ပြည့်တဲ့ခါကျတော့လာမယ်။ပညာဖောက်ပြန်ပြည့်တဲ့ခါလာမယ်။ဒီတော့ကပရိဒီဝါ။လာမယ်။တခင်းတဲ့ပုဂ္ဂိုလ်မှလာတယ်ကွာ။အာ။အမတန်ခါရဖောက်ပြန်ပြည့်တဲ့ခါရော။လာမယ်။ဘုရူလံသောကပရိဒီဝါ။ဘုရူလံသောကပရိဒီဝါတော့ဒီခင်းနဲ့သံဃာကမပယ်တဲ့ပုဂ္ဂိုလ်မှလာ။မှန်ပါတယ်။ရှင်းလား။သံဃာကမပယ်တဲ့ပုဂ္ဂိုလ်မှလာမယ်နော်။မလာပါနဲ့ဆိုတော့ညာတော့ဘယ်ချိန်မှလာမှာတော့မင်းလေဟောတယ်ပြီဟောပြန်ပြီရှိတဲ့အခါကျမှလာမယ်မှန်ပါဘူးဒီလိုမှတ်ထားပါဟုတ်ပါဘူးဘောပါဟုတ်ပါဘူးဘောပံပြေချိန်မှလာတဲ့သူနဲ့ခင်ဗျားတို့ကပြုတ်ကြည့်တဲ့အခါမလာဘူးမလာဘူးမလာဘူးနားရောအင်းဘောပံပြေချိန်ကလည်းယောဂရရပါလေသေတော့မတဲ့ဒီကြလာတာဘယ်နဲ့လဲလာလာပါအင်းတဖက်လာတာလည်းမျိုးတော့ဟိုဒီကမဆွမ်းနဲ့တဏှာကိုမဆွမ်းနဲ့ပုဂ္ဂိုလ်တဏှာဥရံကံဟုတ်လားမရှိခဲ့တဲ့ပုဂ္ဂိုလ်မျိုးတောကပရိဒေဝမလာဘူးမလာဘူးဟုတ်ကြအဲ့တော့ဒီဈာတိသရဏမင်းကမလာခင်ကိုဥမ္မာမှာဒါကငါတို့ခန္ဓာဟုတ်ပါဘူးငါတို့ခန္ဓာကိုဥရကသနာဥရရံနဲ့ခင်းနေတယ်ကံနဲ့ခင်းတယ်ကံနဲ့ခင်းပြီးဒီကလာနေတဲ့အချိန်ကျတော့ခင်ဗျားတို့ဒီပုဂ္ဂိုလ်ကိုတရားတော်မယ်ဆိုတော့မရဏသံဃာလို့ပြောတာလေသောကံကုန်းမှာမစောပဲစောတယ်ဘယ်မှာကနာဆိုစောကံကြီးကြရင်ပဲသောကပတိတွေကလာမလားလာပါတယ်ဘာမှမဖြစ်တော့လားဘဝမပဲတော့ဒီမှာမစောနဲ့ဟုတ်ကြကြာပါဘူးဒီမှာကမစောနဲ့တဲ့တွေ့စောတာတဏှာဥပါဒံကံကမစောနဲ့တဲ့တွေ့သောကပတိတွေဝါးတယ်မလဲရမလဲရအင်းအင်္ဂါကခင်တွေ့တဲ့တဏှာကိုဒါခန္ဓာငါးပါးအမှန်ကမှဖောက်ပြန်ပြည့်စုံသွားတဲ့ခါကျတော့ဘုရားကသူ့မဆုံးမိတဲ့ပုဂ္ဂိုလ်မှတရားလာ။လာပါပြီ။ဆန္ဒပါပါ။ရှင်း။ရှင်း။အဲခင်ဗျားတို့တို့မှာလူကြီးကြီးနေတာကအမှန်ကမှမဆုံးရင်မဖြစ်တဲ့တရားပဲ။ညံ့နေပေါ့။မှန်ပါမဆုံးရင်မဖြစ်တဲ့တရား။မဖြစ်တဲ့တရားပဲဆိုတော့ရှင်းပါ။ရှင်း။အမှန်နဲ့။အော်ဘုရားဤဝါဒကသနာသန္ဓေရာကကိုခန္ဓာငါးပါးပေါ်နဲ့ခင်းတွဲတဲ့သန္ဓေရာကကိုစွန့်ရမယ်ဝါဒစိတ်တို့ကမစွန့်လိုက်တဲ့အတွက်ဘုရားဤဝါဒကိုမလိုက်တဲ့အတွက်ဇာလာတာနာမည်နဲ့ဖြစ်လာတယ်။သောကပရိဒီဝါဒုက္ခတော်မနာပါဘူး။မလားဘူးလား။ဘာလို့လဲလာတာတော့နေတဲ့ခါကျတော့ဘုရားဝါဒမလိုက်ဘူး။ဘုရားကမူလာကိုမခိုးမလိုက်နိုင်ဘူး။ဘုရားဤဝါဒနဲ့လည်းစိတ်တို့မတူဘူး။ဘုရားဤဝါဒအလိုက်ကိုလည်းစိတ်တို့မလိုက်ဘူး။မဆိုးရဘူးလားဘုရားဘာသာဖြင့်တို့ဒီဒီဝါရလိုက်တဲ့ပုဂ္ဂိုလ်နဲ့ဥမာတယ်မလိုက်တဲ့ပုဂ္ဂိုလ်များတယ်များပါများဘူးများပါဒ
အဲကျတဲ့ဒီအမိဘုရားဘာသာဖြစ်မှန်ပါဘုရားအတူဘုရားဘာသာတော့မဟုတ်ဖြစ်ပါဘူးဖြစ်မဖြစ်အမိဘုရားဘာသာဖြစ်မှန်ပါဟုတ်လားအတူဘုရားဘာသာဖြစ်မဖြစ်ဘူးဆိုတဲ့အိဗယ်လေးချင်ရောက်ပါမှန်ပါညမင်းအဲဒါဖြင့်မင်းတို့ရန်တို့ဘာလို့ခန္ဓာငါးပါးဖောက်ပြန်ပြည့်စုံလာတဲ့အခါဟောဒီလိုဆန္ဒပါကမဆွတဲ့ပုဂ္ဂိုလ်ဟာဒီတော့ကပရိဒီဝဒုက္ခသောမနတာလိုက်လိုက်မယ်ဆိုတော့ဥစ္စာဘုလို့ဘုနာပညာရှိလူပညာရှိမင်းပညာရှိတွေမေးလို့ပြောတာဟာအပြစ်ပြန်ဟုတ်ကဲ့ခင်ဗျားကမခင်ဗျားမဆွတဲ့ပုဂ္ဂိုလ်အပြစ်ပြန်ဘာဖြစ်ရလဲတော့ဒုက္ခပရိဒီဝဘယ်တော့ကပရိဒီဝအဆရှိပြီးလိုက်ရတယ်ဒုက္ခပရိဒီဝဆက်ရှိလိုက်တော့ဘုရားဖြစ်ချက်ပြလိုက်တယ်ဒုက္ခပရိဒီဝဒုက္ခသောမနတာလိုက်တဲ့ပဲဒီကံအဝိဇ္ဇာသင်္ခါရပြန်လာမလားဘုရားအဝိဇ္ဇာသင်္ခါရကဒီကံခန္ဓာငါးပါးကြီးကိုဝိညာဉ်နေပဲနဲ့ပြန်ရပါလားပြန်ပတ်တယ်ပြန်ပတ်တယ်ဒီဝိညာဉ်ပြန်ဖြစ်မှာဒီအခုခုနကဒီကံမပင်လို့ဓာရီလာလို့ဓာရီတွေ့ရဓာရီတွေ့လို့အဝိဇ္ဇာပြန်စားတာပါလားအဓိကဝိဇ္ဇာဝိဇ္ဇာသိချင်တာလားသင်္ခါရဝိဇ္ဇာဇမရိခဏငါမပြန်လားမလားဘူးလားတပါဘူးလေအေဝါဒမလိုက်တဲ့ပုဂ္ဂိုလ်ဝိညာဉ်ပြေရဒုက္ခဆက်လဲရဆင်းရရှင်းလားရှင်းပါဘယ်အေဝါဒမလိုက်တဲ့ပုဂ္ဂိုလ်များသည်ဝိညာဉ်ပြေဒုက္ခဆက်ဒုက္ခဆက်လဲရဒါအေဝါဒကလိုက်မှရှင်ဖြင့်ဘယ်မှာခင်ရတို့သုခကျလည်းမလဲအဝိင္ကိယကိစ္စလည်းသတိမသိဘူးဘောပါပါကောင်းပြီညဘင်းရတရားဓမ္မသူဒေရှာရှင်းတော့ဒိဋ္ဌိဝါဒမလိုက်တဲ့ပုဂ္ဂိုလ်ဒီနေ့ဒီမှာဟောခဲ့ဒီဝေညွှန်းရတယ်ကွာဒါပြောမှန်ပါသူဝါဒမလိုက်တဲ့ကွာမှန်ပါသူဝါဒမလိုက်တဲ့ပုဂ္ဂိုလ်ကျတော့မြေရသိမ်းမှာမှန်ပါဟုတ်လားဟုတ်ပါခဲခင်ရတို့နေခြင်းငယ်ကြရတယ်ခင်ဗျသိတော့ကပြာပါရဖြစ်လေသမ ्या ကိုယ့်တဲ့စဉ်းစားဘုရားဝါဒမလိုက်မိလို့ပါရမရမလိုက်ဘူးဟင်းသူရှင်ဘုရားဝါဒမလိုက်မိတယ်ဒါဖြင့်နေခြင်းငယ်ကြတော့ကပြေလိုဝါဒဖြစ်ရဒုက္ခဒုံနာသာဒီဒုက္ခဆိုတော့ကိုယ်ရှင်ဒုံနာသာဆိုတာဒီလိုမကြည့်ရဘူးမှန်ပါဘူးဒါဖြင့်လည်းဥမာရင်းကြီးတွေ့တွေ့နေရပါလိမ့်မယ်နည်းနည်းဆိုရင်ဘုရားဝါဒမလိုက်ဘူးဘယ်မှာလဲမလိုက်နေလို့ပါမှန်တယ်ကံလုံးလို့မဟုတ်ဘူးမှန်ပါရှင်းမလားရှင်းရတော့ဆွဲချက်ကသိလို့ရတယ်ညာတော့ဆွဲချက်ကသိလို့ပါတယ်ညာကဆွဲချက်ကကံကုန်းဆုံးတဲ့နဲ့ဒီလိုပြရအောင်ဘယ်ကြောင့်လဲပြောရမပြောခဏခဏလို့ပြောရမပြောဟမ်ရောဘူးအဲဒီနေ့လက်သက်ရင်းတက်တယ်တွေ့ခန္ဓာခင်တဲ့ပုဂ္ဂိုလ်ခန္ဓာငါးပါးကိုခင်တဲ့ပုဂ္ဂိုလ်ဒီဟုတ်လားတဏှာဥပါဒံကံလာနောက်ဆုံးဒီကံကဒကာရမတို့ကိုပြည့်စုံခန္ဓာကပြည့်စုံသွားခန္ဓာကြီးကယောဂရလို့ဖောက်ပြန်သွားတဲ့အခါကျတော့သောကပိဋကဝါလောက်ပါရောက်ပါရောက်ပါရောက်ပါဒါဖြင့်ဒီခင်မှုရောက်ဒီသောကပိဋကဝါရောက်ပါလာလာတော့ဒါဖြင့်ဘဝလာတာကပါတယ်ဒီခန္ဓာငါးပါးကနေဒီခင်မှုဆုံးသွားဆုံးသွားဆုံးသွားမနာရမဖြစ်လို့ဖြစ်တယ်။ကံကံကြောင့်ကံလာမဖြစ်လို့လားမဖြစ်လို့ဖြစ်လို့ဒီလိုဆွဲချက်လွဲတယ်။ဘုရားလာပြန်လဲကိုယ်တည်းကြောင့်ဖြစ်တယ်။သာသမီမာလာပြန်လဲသာသမီတည်းကြောင့်ဖြစ်တယ်။သာသမီဆုံးရှုံးရမယ်။သာသမီဆုံးရှုံးလို့သောတာပတိကိုဖြစ်တယ်။ဘယ်လိုပါဖြစ်ပါဘုရားကကံကံကြောင့်တည်းလို့ဖြစ်တာလားဟုတ်လားဘုရားဘာသာမလိုက်နိုင်ဘူး။လိုက်ပါဘာမလိုက်နိုင်ဘူး။ဘုရားဘာသာမလိုက်နိုင်ဘူး။ဘုရားဘာသာတော်ဟာလူခန္ဓာငါးပါးပေါ်၌သင်္ကြန်တဲ့တရားကိုစွန့်လန့်တော့ပါလား။ဟုတ်ပါဘူး။ဒီခန္ဓာငါးပါးပေါ်၌စွန့်လန့်တာတော့အေးတရားကိုဘာလို့လဲ။စွန့်လန့်တော့ပါလား။ဟုတ်။ဒါစွန့်လိုက်လို့ရှိရင်လည်းဒီပါဘုရား။ကံကြမ်းလိုက်တော့ခင်ဗျားတို့ဗာရေရတော့ကပိရေဝဲနောက်ပါလို့ပြောတယ်။တော့ကပိရေဝဲရောက်ပြီဒီကပြိဿနာမလဲ။မလဲဘူးလား။မလဲပါဘူး။မစမ်းရတဲ့အတွက်လေ။ဗာရေရ။တော့ကကမ္ဘာပြိဝဲရ။ဒီနေ့။ဒီနကဝိဇာ။ဒေနောဇာ။ဗာရေရပြန်လဲရော။မလဲဘူးလား။မလဲပါဘူး။
ဟဲ့လားကံမကောင်းကြောင်းမသိလို့လားတဲ့ဝါရမလိုက်မိလို့လားဝါရမလိုက်ဘူးလေဝါရမလိုက်မိဘူးဟဲ့လားဘုရားဘာသာချင်းမြင်မကြရဘူးဟုတ်ပါဘူးဟုတ်ပါဘူးဘာသာပြေပါလေမရပါဘူး။အင်းငယ်ကဘုရားဘာသာမလိုက်ဘူး။ဘုရား။ဟောရတာ။ဘုရားဘာသာလိုက်လို့ရှင်ဒါဒီမလိုက်ဘူး။ဘုရား။ဘုရားကလည်းအမရေခင်ဗျားတို့ကအတော့ကိုဝန်းကြတဲ့တခါကြီးတွေလို့ဆိုရမယ်။ဘုရားပြေတယ်ဘုရားဒီမလေးကဘုရားပြေတယ်ဘုရားဖြစ်နေပြီလို့ဆိုမှပြန်။ဒီရင်းရင်းနဲ့ချင်းနေလို့ကံကခေးလို့လို့လို့မှန်ပါဘူး။ဘယ်ကြရ။ဘယ်ကြကကံ။ခေးချက်ကခင်းပြီလို့မှန်ပါဘူး။ဘယ်ကြကကံမှန်ပါဘူး။ခေးချက်ကခေးလို့သူများမှန်။ဟိုခေးလို့လောကမှာသုံးရံဒုက္ခပြေလို့ပြရ။ဒါသုံးရံပြတာဘယ်တော့ဘယ်ပေါ်ပြစ်ပြချလိုက်တယ်လို့။ကံလို့ပြချတယ်ကံလို့ပြချ။အာဒီလိုပဲ။ဟုတ်ပါဘူး။ဘုရားအာသေရောပါကြာနော်။အဲရောပါကြာ။သူကလည်းတည်းရ။အာ။ဒါကဒါချင်း။ဒါကတော့ပြောရလို့ရှိရင်သူလည်းကောင်းကံ။ကောင်းကံ။တဏှာတော့ကြတယ်ခုမှမပါ။သိစ္စာပတ္တိဒီဒိဋ္ဌိ။မေတ္တာမှားတဲ့ပတ္တိစွဲချက်မှားလိုက်။အာ။အဲမဲစွဲချက်ပဲနဲ့။မှန်ပါဘူး။မှားတာပါသူ။ဒိဋ္ဌိရောဒိဋ္ဌိရော။ငါကလည်းဘုရားဘာသာကိုလုံးအောင်မတော်ဘူးဟုတ်ပါဘူး။ဘာကြီး။ဘုရားဘာသာကိုဟုတ်ပါဘူး။ကြီးလေကနေဒီကံကံဘာကိုဆန္ဒရကံနဲ့ခင်လို့ဒုက္ခပရိဒိဝါလိုက်တာ။ဓမ္မိခန္ဓာခင်နဲ့ဒါလိုက်ရတာ။သူတို့ကခန္ဓာခင်။ဒါရတယ်။ဒီဒုက္ခပရိဒိဝါတည်တဲ့အခါကျတော့ခင်ဗျားတို့ဘယ်လိုမျိုးရှိတယ်။စံတော်ဟုတ်ကဲ့။မဟုတ်ပါဘူး။ဒီကြီးကိုပြတာ။ဒေချာမှုကိုချက်ပြ။ဘယ်ဘာမှန်းမင်းဘုရားမှန်းပါဘုရားပါလားမင်းဘုရားပါလားညာမင်းတို့ဘယံလေတဲ့မင်းတို့မဲလိုက်မယ်တဲ့ဘုရားရကမပေါ်တဲ့ပုဂ္ဂိုလ်အပြစ်ပြောစမ်းပါဆိုရှင်သောတာပတိတွေကလာပါလိမ့်မယ်ဒါတွေဖောက်ပြန်ပြီရှိတယ်ဟုတ်ပါဘူးမှန်ပါဘုရားဟုတ်ပါလားဟုတ်ပါဘူးဟင်းဉာဏ်ကြီးရဲ့ကျေတယ်ခင်ဗျားတို့စွန့်ချက်ကလေးကမှောင်လို့စွဲချက်တယ်မှန်ပါဟင်မှန်ပါဘုရားစွန့်ချက်ကလေးကအဲ့ဒါကလည်းမြတ်ပြဇာလမ်းဆုံးနေတဲ့လူတွေကြတော့ခက်တယ်။အင်းသူပြောတာနားလည်ရတယ်။မြတ်ပြဇာလမ်းဆုံးနေတယ်။ဖြစ်စင်မှာလမ်းဆုံး။ဖြစ်စင်မှာဆုံးဖို့မြတ်ပြဇာလမ်းဆုံး။ဒီစုံကြီး။အော်ဒီလိုပြောတာ။ငံကံကုန်းကိုဝါတယ်။ကံကုန်းကံကုန်းနည်းဒီကလေးဆိုလို့ရှိရင်ဖြင့်နေကြီးငကြရတာ။ဒီကံကံပါတယ်ဆင်းရဲပြီ။အာဒီခန္ဓာဝေကံဆိုလား။သုခနဲ့တဏှာဝေကံဆိုလားသုခတဏှာဟုတ်လားတဏှာကြောင့်ဥပါဒံဖြစ်တယ်ဥပါဒံဟောကံလို့ကံလိုက်ရတာဆိုတော့သူပြထမ်းမှာမဟုတ်သေးရဲ့ဟုတ်ပါဘူးဘုရားဒါတွေဒီနေ့ဓာရီအဖုံးနဲ့ပြည့်စည်တော့ခင်ဗျားတို့ကခင်ထားတဲ့ပုဂ္ဂိုလ်မျိုးတဏှာဥပါဒံနဲ့ခင်ထားတဲ့ပုဂ္ဂိုလ်မျိုးသောကပရိဒိဝဒုက္ခသောမနာကမလိုက်ဘူးလားဟုတ်ပါဘူးဒါနဲ့သောကပရိဒိဝဒုက္ခသောမနာကခင်ဗျားတို့သိရတယ်ကံကောင်းလို့လားတဲ့သံဃာရကမပယ်မိလို့သံဃာကမပယ်မိလို့ညစ်စေရခြင်းအာရမခဏရကံဘောလားဟုတ်ပါဘူးရှင်းနော်ကောင်းပြီတဲ့ဒါဖြင့်မင်းတို့ရန်တို့မင်းတို့ဘဒ္ဒရာမင်းကြီးတို့ဒါရုခဘုန်းသားတို့စိတ်ဓာတ်သူရွယ်တို့ကမင်းတို့နေလို့ရှိရင်အနန္တဘဘုန်းနဲ့ခင်းကြတဲ့ဆန္ဒရကမဆန့်လို့ဘာလို့ပြစ်တဲ့နေမင်းတို့ပြောကြတာကတ်တယ်ဘောလားမင်းတို့ရစောကြနေတော့ဒီမှာပါတယ်နဲလွယ်လို့ဘာလည်းမတိကျဖြစ်တယ်။ဟုတ်ပါဘူး။ဘာလည်းပေါ့။ကံမပါတိတိ။ဟုတ်ပါဘူး။ဘာဖြစ်တာ။ကံမပါတိတိ။ကံမကကံဝါရကသူ့လိုသူ့လိုရှိတယ်။ဒိဋ္ဌိကမှန်။ကံလေးကတော့အယဉ်ယူပြီးမှန်။ဟုတ်ပါဘူး။မနေ့ကလည်း။အဲဒီလိုပြောမှန်ပါ။အဲကံမပါတိဒိဋ္ဌိ။ရှင်းမလား။ရှင်း။တော့ရေးတာပြန်အမြင့်သိကြသိလား။သိပါဘူး။တိုင်းတာဖြင့်မင်းတို့ကိုတဲ့ဟောပုဂ္ဂိုလ်တွေမေးတဲ့အခါဆန္ဒရာကခဏမှာပေါ်နေဆန္ဒရာကပြန်လို့ရှိရင်ကျုပ်ပြောစမ်းပါဘူးမေးမှာပဲမေးပါဘူးမေးလို့ပြန်မေးလို့ရှိရင်လည်းဒီဆန္ဒရာကပေါ်နေဒီမှာခင်ဗျားတို့ကဥပဒနာရှိပါမှာ
ရှုလိုက်တော့ကိုယ်မပဲဘူးလားဒီခန္ဓာငါးပါးကိုဥပဒနာတစ်ခုခုနဲ့ခန္ဓာငါးပါးရှုလိုက်ပြီဆိုမှဖြင့်ဓမ္မတွေဒီဓမ္မဆံရယကတွေသိနေကြပြီလားသိရတဲ့တော့ဇေနီကသိနေတယ်ဆိုတော့သောကပြေးတယ်ပါလားလိုက်ပါလားလိုက်ပါဘူးလားအဲဒီလိုကြီးဝေဒီအကျိုးရတာရောက်ပါလို့ဒီကဒုက္ခတော်ကငင်းပြီတံမြေစိတ်ဟာကြီးမပတ်တော့ပါဘူးဟုတ်ပါပါဘူးဒီကျိုးရတယ်ဆိုတာမပြေရမှာဆိုတော့ဘုဒ္ဓကလည်းလို့ပြောမှန်ပါဘူးဘုဒ္ဓကလည်း